အရာကိုဖွင့်လိုက်ပါ။အရာတော်ဖို့ကိုရှာပါ။အရာတော်ဖို့ဟာမိမအင်္ဂါအထက်လက်ညှိုးတထောင်စာအလေနာလောက်မှရှိတတ်ပါတယ်။အရင်တရားကိုနေနေပြီးပါ။လက်နဲ့စားပေးဆို
ပိုကောင်းပါတယ်။သူမစိတ်ထားလာရဲ့အဲ့ဒီနေရာလေးကဇန်လာတပါတယ်။သူမဗန်လေးကိုအုတ်ခိုင်းထားပါ။အပြင်ဘက်နှခမ်းသားဟာတခြားနေရာတွေတော့အထီးတွေ့မခံစားနိုင်ပေမဲ့အဲ့ဒီနေရာကစားပေးတွေတော့အကောင်ဆုံးပါ။အုတ်ခိုင်းပြီးနည်းနည်းဖိထားပေးပါ။သူမဖောင်းထားနေတဲ့နေရာလေးကိုခရင်ဆိုင်ပါ။သူမရဲ့ခရင်နဲ့ပန်လေးချောင်းပါအကွက်လေးတွေပေါနေတဲ့တဲ့ဖောင်းပေါင်းနေရာလေးတွေရှိတတ်ပါတယ်။အဲ့ဒီနေရာလေးကိုခရူဆိုင်နေနေပေးပါ။သူမကိုနေပေးပါ။သူမရဲ့အစိမ်းလေးကိုမထေခဲ။ကျန်တဲ့နေရာအလုံးကိုနေနေပေးပါ။သူမရဲ့အမွန်လေးတွေကိုဆွဲပေးပါ။သူမရဲ့အစိမ်းကိုစက်ဝိုင်းပုံပို့ပေးပါ။စက်ဝိုင်းပုံနေနေမှုဟာအမျိုးသမီးတွေအားသာဖြစ်ရေးရှင်ဝန်ဆောင်ဆောင်ပါ။သူမတင်မဆုံးကိုကစားပေးပါ။သင်လန်းညိုကိုခရီးရဲအဆုံးထိထဲလိုက်ပြီးသင်မလေးကိုနှိမ့်နေပေးပါ။သူမစိုက်တိုင်ရင်ပါ။သူမခန္ဓာကိုယ်ကိုပုံစံပြန်ချိန်ပါ။ပုံစံမျိုးမျိုးပြန်ထည့်ပြီးသူမဖယ်ပုံစံကိုထိုင်ဆုံးလေးဆိုတော့နေလာကြည့်ပါ။သူမပန်အပေါင်းအလေးကိုလှုံ့ဆော်ပေးပါ။လက်နှစ်ချောင်းတုံးတုံးနဲ့အဝင်ထွက်ထိလုံနေတာမဟုတ်ပဲနှိမ့်နေပေးပါ။ဆန်ရီယာတီပါသူ့လက်ညိုကိုသူ့မအစိပေါ်မှာထားပြီးတင်လန်ခလေးကိုတခြားဘက်မှာထားရင်ဆန်ရီယာတီကလေးလှုပ်ရှားပေးပါမိခလေးတွေအရာကိုအရင်စိုက်ပါရင်ကောင်းပွိုင်မလေးအတွက်ရေကောင်တစ်စီလှုပ်ပေးပါရေကောင်တစ်စီလှုပ်ပေးပါမြေစီပုံစံမလေးရင်တင်လန်ကိုသူ့မထရာပေးထားတဲ့ပြီးသူ့မဂျမရီကိုအောက်ကနေပါသူ့မကိုတဲ့ကောင်ပေါ်မှာမောင်းထားပါမယ်။လက်တစ်ခုလုံးနဲ့တက်ပေးပါ။စစချင်းတွေလေးစင်မှာတဲ့လက်တစ်ခုလုံးနဲ့သူ့မဟာကိုအောက်ခိုင်းပြီးအပေါ်အောင်ပုံသင်ပေးပါ။လက်နှစ်ဖက်လုံးသုံးပါ။လက်တစ်ဖက်ရဲ့လက်ညှိုးလမ်းမနဲ့သူ့မပန်လေးကိုဖြဲထားပြီးနှောင်းလက်တစ်ဖက်နဲ့အစိမ်းကိုသွားပေးပါ။သူ့မပန်တီတွေကိုမထွက်ပါနဲ့။တင်ချွတ်ခြင်းပေမဲ့အဲ့ဒီပန်တီတွေဟာတဲ့ပုံသင်မှုကိုနေနေကျန်တော့လှဆောင်ပေးနိုင်ပါတယ်။အထက်ကလွယ်တဲ့မိမာတွေအတွက်ပိုသင်ညောပါတယ်။သူမကိုအူဆောင်ပိုင်းမှာသူမအတာဖေးရကိုတီရတာဟာသူမဘာလို့ရှင်လဲဒီဘောအကောင်ဆုံးနည်းနဲ့မှာအရာကြောင့်တင့်ရလက်ပေါ်သူမလက်အောက်ကန်ခိုင်းပြီးကောင်းတဲ့နေရာကိုပြပေးခိုင်းမှာသူမစိတ်ကိုပတ်ပေါင်းဆောင်ကထိပေးပါပုံမှန်ပေးညာအပေါ်ကလှဆောင်ပေးခြင်းဟာသူမကိုပြီးဆုံးစေတော့မှန်ပေမဲ့မထီရသေးတဲ့နေရာတွေအများကြီးကျန်ပါသေးတယ်။တည်တည်နေနေချင်းစက်ဝိုင်းပုံပုတ်တက်ပေးခြင်းတို့ကပူကောင်းစေပါတယ်။ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုတော့ဒီမှာပဲခေတ္တရနာဝင်ပြပါရှင်။နောက်ထပ်လည်းကျွန်တော်တို့ channel ကနေဘုံတူတာဖြစ်စေမယ့်အကြောင်းအရာလေးတွေကိုတွေးချေတင်ဆက်ပေးမှာမို့စောင့်မျှော်အောင်ပေးကြပါအောင်ရှင့်။ティッシュアプリケーターでプレゼントやチームをチェイスしてもらえるし